ဒါလို့ ချစ်တယ်နော်အလုံးမူရတာဖြင်းတာမေ့လို့ပဲ ပြီးပြီချင်တယ် ထိသွားပြီ ဟောလီးပဲပေါ့ဗျာ ဟာလန့်လိုက်တာဗျဖြည်းဖြည်းလုပ်ပါဗျ ခွင့်လို့ပါတော့မှန်ပါတယ်ဗျ ဘာတွေဖြစ်နေကြတာလဲ ကွာငါလုံးမ အဲ့တော့ပြရလား ဒီနေ့ကံမကောင်းဗျာ ငါစောင်းမုန်းနေကြလား ရှုံးပါတယ်ဆိုတာနာမည်သာဆိုတာတိတ်အရသာရှိ ငါလုံးလုံးမပဲဟဲ့ပွဲပြီးပြီဗျာနဲ့